Hello မင်းနာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page ကပထမတစ်ခါတော့ page quality အနေအဖြစ်မှာကျွန်တော် service adder ပေါ့နော်အဲ့ကျွန်တော်စိမ့်တော့ခဲ့တယ်အဲ့ဒါကျွန်တော်တစ်ချက် live လုပ်ပြီးကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်ဒီမှာ Viber ကျွန်တော်တစ်ချက်ဖွင့်မှာသူနဲ့ကျွန်တော်စကားပြောတာဥစ္စာလေးကျွန်တော်တစ်ချက်ဖွင့်ပြလိုက်ပါမယ်ဘာလို့လဲဆိုတော့ကိုရဲသိလားအရင်တစ်ခါတော့လည်းလေအရှင်းကြီးစိမ့်မွားသိလားဂျားထဲမှာ तू ကဝါသေးတယ်ဝါပြီးတော့မှစိမ့်တာသိလားအားကြောင့်လေဒီဥစ္စာကျတော့သူပထမကျွန်တော် service adder မှာ page quality အနေအဖြစ်တယ် page quality အနေအဖြစ်တော့ကျွန်တော်ပြုပြင်ပြီး request ပြီးပါညာတင်ပြီးမှ setup လုပ်ပြလိုက်တဲ့အချိန်မှာပထမ page quality အနေအောင်အဝါရဖြစ်တော့ခဲ့အဝါရအစင်းရဖြစ်တော့ခဲ့တယ်အခုကျတော့ဘာလို့ page quality ပြန်အနေအဖြစ်တော့ခဲ့လဲဆိုသူ့ဘက်ကအမားတစ်ခုလုံးမိတယ်အဲ့ဒီအမားကြောင့် page quality အနေအဖြစ်တော့ခဲ့တယ်အဲ့ဒီအမားကဘလို့အမားမျိုးလဲဆိုပြီးကျွန်တော်ပြပြပေးမှာအားလုံးဒီ page တိုင်းတဲ့လူတွေရော OS လုပ်တဲ့လူတွေအတွက်အသုံးဝင်တဲ့အတွက်ကျွန်တော် knowledge တစ်ချက် sharing လုပ်ပြီးတော့ပြပါမယ်အဲ့တော့ကျွန်တော်သူ့ရဲ့ page quality အနေအဖြစ်တဲ့နေရာကျွန်တော်တစ်ချက်တော့မယ်ဒါကျွန်တော် profile post page ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ manage ကိုကျွန်တော်တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်အောက်လာပြီးကျွန်တော်ဒီမှာ page access ရဲ့ဒါလေးကျွန်တော်တစ်ချက်နေပြီးတော့မယ် okay ပြီးလို့ရှိရင်ကျွန်တော် page quality တစ်ချက်နေတော့မယ် okay ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ပထမတုန်းကသူ့ရဲ့ page quality စိမ့်သွားပြီးသားဒါပေမဲ့ तू ဘလို့အမားမျိုးလောက်ခဲ့မိတဲ့အတွက်ကျွန်တော် page quality ပြန်ပြီးအနေအဖြစ်တော့ခဲ့တယ်ဆိုကျွန်တော်ဒီမှာတစ်ချက်ပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်3ရက်အရှိကသူက straight တစ်ခုထိရပါဘူးအဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ဖွင့်သွားကြည့်မယ်ကျွန်တော်ဖွင့်သွားလိုက်ပြီဆိုကျွန်တော်မှတစ်ချက်ကြည့်မှဆိုရင် तू ကတူဦးတယောက်နဲ့စကားပြောထားဥစ္စာ screenshot ကို direct သူ့ရဲ့ page မှာတွားပြီးတင်လိုက်တဲ့အတွက်ကျွန်တော်ဒီဥစ္စာကိုတစ်ချက်ပြန်မှဒီ complete standard team မှာ page quality အနေအဖြစ်တော့ခဲ့တယ်ကျွန်တော်တို့ page messenger မှာစကားပြောသည်ဖြစ်စီဒါမှမဟုတ်ကျွန်တော်တို့ဒီ personal facebook account မှာစကားပြောတဲ့ဥစ္စာ direct screenshot ရိုက်ပြီးမှကျွန်တော် page မှာတင်လို့မရပါဘူးအဲ့လိုမျိုးတင်ပြီးတော့မှဆိုရင်တူဦးတယောက်ရဲ့ privacy ပိုင်းဆိုင်ရာချိုးဖောက်တဲ့ဆိုပြီးမှကျွန်တော် page မှာ complete standard violation ဆိုပြီးကျွန်တော် page မှာထိမှာ page quality အနေအဖြစ်တော့ခဲ့တယ်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးတကယ်လို့ကျွန်တော်တို့ကတူတယောက်နဲ့စကားပြောထားတဲ့ screenshot ကိုမဖြစ်မနေတင်ချင်တဲ့ဒါမှမဟုတ် blacklist ဘာညာတင်ချင်တယ်ဆိုလို့ရှိရင်တော့ဒီ tab ပုံကျွန်တော်တို့ဒီ screenshot ကိုနည်းနည်းလေး crop လုပ်ပြီးမှဒီ tab ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page လို့ပြောပြီးတခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့ 100% reuse content looking နဲ့ 100% copyright looking နဲ့ 100% complete standard looking နဲ့ပေါ့နော်အဲ့ဒီပုံစံအတိုင်းတင်ပေးရမယ်ဒီ page နဲ့အဓိကအမှဒီအကြောင်းဖြစ်သွားခဲ့တဲ့အတွက်ဒီဥစ္စာကျွန်တော်ပြန်မှာဘယ်လိုမျိုးဒီ request tribute တင်ပြီးစမ်းအောင်လုပ်ရမလဲဆိုပြီးဒီဗီဒီယိုမှာ process အသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့ဒါကျွန်တော်မှာ continue တစ်ချက်နေတော့မယ်ပြီးလို့ရှိရင် continue တစ်ချက်တော့မယ်ပြီးလို့ရှိရင် continue တစ်ချက်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီအောက်ဆုံးစာတစ်ချက်ရွေးပြီးမှကျွန်တော်ဒီ continue တစ်ချက်နေပြီးတော့လိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် close လုပ်ပြီးတော့မယ် close လုပ်ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကိုကျွန်တော်ပြန် request review တော့ပြီးတင်ရပါမှာเนาะ request review မတင်ခင်ကျွန်တော်ဒီမှာဆိုလို့ရှိရင် manage admin ဆိုရှိရဒီ manage admin ကျွန်တော်ဒီ page မှာဆိုလို့ရှိရင်ဒီ account နဲ့တင်လိုက်တဲ့အတွက်ကြောင့်မို့ကျွန်တော် page က complete standard ထိတော့ခဲ့တဲ့အတွက်ကြောင့်မို့ဒီ admin ကိုဒီ page ကနေ remove လုပ်ပြီးမှ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာpost အတစ် content အတစ်ပါညာတင်ပြီးအမှန်နဲ့ပတ်သက်ပြီးအားလုံး clear လုပ်ပြီးမှကျွန်တော် request review topic တင်ပါမယ်ဒါပေမဲ့ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ဆေးပြီးအမှန်နဲ့ပတ်သက်ပြီးအားလုံးဖယ်ရှားပြီးပြီအတွက်ကျွန်တော်ဒီဥစ္စာကိုတခါတည်း request review တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် link လေးဝင်တဲ့ဥစ္စာရှိရဲ့အဲ link ထက်ကျွန်တော် direct ယူတော့ပြန်ကျွန်တော် request review ကျွန်တော်တင်ပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီဥစ္စာ from ဆိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် patient နာမည်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချစ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် patient URL ထည့်မယ်ပြီးလို့ရှိရင် affiliate မှာစာသားရေးပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ page quality အနေနဲ့ဖြစ်တဲ့ screenshot ယူပြီးထည့်လိုက်ပါမယ်အဲဥစ္စာကျွန်တော်အားလုံး10 CV ကျွန်တော်အဲ့တော့ကျွန်တော်ဒီမှာဆိုရင်သူ့ရဲ့နာမည်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်နာမည်စလုံးအသေးနဲ့ရေးပြီးထိုင်စလုံးအသေးနဲ့ပဲရေးပြီးတော့ပါတကယ်တော့စလုံးအကြီးဆိုစလုံးအကြီးနဲ့ရေးပြီးတော့ပါတကယ်တော့ကျွန်တော်စလုံးအသေးအကြီးမအားလို့ရှိနေမရတဲ့အတွက်ကြောင့်မို့ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုထည့်မယ်နောက်တစ်ခုကျတော့ကျွန်တော် page ရဲ့ URL link တစ်ချက် copy ကူးရပါမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် affiliate မှာစာသားပြောမယ်ဆိုရင်ကျွန်တော်ဒီ document စာသားလေးကျွန်တော်တစ်ချက်လေးရေးပြီးထည့်သွားရပါမယ်အဲ့တော့ကျွန်တော်ဒီမှာရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားကျွန်တော် direct ရေးတော့ပြပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page ရဲ့ URL link ပါအားလုံးထည့်ထားပါကျွန်တော်ဒီမှာတစ်ချက်ကြည့်မှဆို URL link မှာဆိုရင်960ပါတယ်ဒီမှာဆိုရင်960အားလုံးကျွန်တော်အစင်သစ်လုပ်ပြီးထားတယ်တကယ်လို့ကျွန်တော်တို့ကဒီ affiliate မှာစာကိုကျွန်တော်တစ်ခုချင်းရေးပြီးပြမယ်ဆိုဗီဒီယိုအရင်ရှည်မယ်ဆိုတဲ့အတွက်ကျွန်တော်အားလုံး setup လုပ်ပြီးထားတယ်ပြီးလို့ရှိရင်ဒီမှာ page quality အနေနဲ့ဖြစ်တဲ့ဥစ္စာတစ်ချက်ထည့်မယ်ခဏဆောင် okay ထည့်လို့ပြီးတော့ခဲ့လို့ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆို affiliate မှာ admin နာမည်တစ်ချက်ထည့်ပြီးမှကျွန်တော် send ဆိုတာပို့လိုက်ပါမယ်
Okay ဒီမှာဆိုရင် from submit successfully ပြီးတော့ခဲ့ပြီးဒီ setup ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်တဲ့ setup နှစ်ခုကနေ request ပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒီမှာ tab အသစ်ကျွန်တော်တာခဲ့သွားမယ်ဒါလိုက်တော့ဆိုကျွန်တော်နည်းနည်းအောက်ဆင်းလာမယ်နည်းနည်းအောက်ဆင်းလာပြီးဒီမှာ Facebook page affiliate form ရှိရဒါလေးကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် email တစ်ခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေပြီးကျွန်တော်ဒီမှာ page ကိုကျွန်တော်တစ်ချက်ရွေးပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် affiliate တင်မယ်စာကိုကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အခုနောက်တော့ကျွန်တော်တင်တဲ့ဒီစာဖြစ်တယ်အခုတစ်ခေါက်မှတော့ကျွန်တော်ဒီစာကိုကျွန်တော်တစ်ချက်ရေးပြီးထည့်သွားပါမယ်ကျွန်တော်ဒီစာတွေတစ်ခုချင်းတစ်ခုတော့နည်းနည်းတော့ကွာတယ်ပေါ့နော်โอเคထည့်လို့ပြီးသားခဲ့ပြီဆိုကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ် Okay ဒီဥစ္စာလေး from submit successfully ဒီ setup ပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်တဲ့ setup တစ်ခုနဲ့ request ဆက်ပြီးတင်လို့ရှိရင်တော့ပြီးတော့ခဲ့ပါအဲ့တော့ကျွန်တော် link ဖွင့်ထားရှိတော့အဲ့ link တော့ကျွန်တော်ဒါရိုက်တော့ပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်လာပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ page ကိုကျွန်တော်တစ်ချက်ရွေးပြီးထည့်လိုက်ပါမယ်ဒီဥစ္စာကျွန်တော်ဒီ profile person page ဖြစ်တဲ့အတွက်ကျွန်တော်ဒီ profile ကျွန်တော်တစ်ချက်ရွေးပြီးထည့်မယ်ပြီးလို့ရှိရင်ဒီနေရာမှာလည်းထိုနည်း၎င်း affiliate မှာစာတော့ကျွန်တော်တစ်ချက်ရွေးပြီးထည့်သွားရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တစ်ချက်ရေးပြီးထားတာအတွက်ကျွန်တော်ဒီဥစ္စာတစ်ချက် copy ပို့မယ်ကျွန်တော် affiliate တင်တဲ့အခါမှာကျွန်တော်3နည်း affiliate တင်တယ်3နည်းစလုံးမှာကျွန်တော်ဒီ affiliate တင်မဲ့စာသားတွေအားလုံးကွဲပြားသွားတာပေါ့အဲ့ဥစ္စာတစ်ချက်သတိထားပေးပါပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်ထည့်မယ်ဒါလေးကျတော့အားလုံးကျွန်တော်ဒီ setup လုပ်ပြီးကျွန်တော်ပြပေးတယ်နည်းနည်းလေးစကားမြန်တော့ခင်တီးခင်ပြီးမှကြည့်ပေးကြပါကျွန်တော်ပြောရှင်းတယ်ဘာလို့ဆိုရင်ကျွန်တော်ဗီဒီယိုအချိန်ဆွဲပြီးကျွန်တော်ပြောမယ်ဆိုလို့ရှိရင်အခုအမတို့တွေ့လည်းပြင်းမယ်ကျွန်တော်တွေ့လည်းအချိန် Okay ကျွန်တော်အားလုံးထည့်လို့ပြီးသားခဲ့ပြီဆိုကျွန်တော်ဒီကနေ submit ဆိုပြီးပို့လို့ရှိရင် Facebook team debut 100% ရောက်တော့ဖြစ်ပဲအဲ့လို setup ပြီးသားခဲ့ပြီဆိုကျွန်တော်ဒီ Facebook team နဲ့ live chat ထိုင်သွားမယ်ဆိုရင်တော့ကျွန်တော်ဒီကနေ basic business health နဲ့ရှိဒီစတစ်ချက်နေမှာ live chat ထိုင်သွားလို့ရတယ်ဒါပေမဲ့ကျွန်တော်တို့အားလုံးကဒီ page ကိုကျွန်တော်တေချာလေး setting setup လုပ်ပြီးမှတေချာလေး request debut တင်ထားတဲ့အတွက်ကျွန်တော် Facebook team နဲ့ live chat ထိုင်တော့ဆက်မလို့ app ပါကျွန်တော်ဒီလိုမျိုး request debut တင်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော် page မှာ content လေးတွေပုံမှန်တင်ပြီးသွားမယ် content တင်တဲ့ကအမားလေးတွေပါလို့မရဘူးတေချာလေး original content လေးတွေ original live stream လေးတွေလုံးဝ sharing မလုပ်ဘဲနဲ့ကျွန်တော်ပုံမှန်လေး content တင်ပြီးသွားမယ်ဆိုလို့ရှိရင်တော့ရက်ပိုင်းအတွင်းမှာကျွန်တော် page ကိုလေးပြန်ပြီးစိတ်နှပ်ပါမယ်ဒီ page order ပထမတော့ကျွန်တော် service အတုံးကတိတ်မကြခင်မှာပဲရက်ပိုင်းအတွင်းမှာ page quality အနီရောင်အဝါရောင်ပြောင်းတော့ခဲ့တယ်အဝါရောင်နဲ့အစိမ်းရောင်ပြောင်းတော့ခဲ့တယ်ဒါပေမဲ့ဒီ page owner မသိနားမလဲပဲနဲ့ဒီ screenshot တစ်ခုတင်လိုက်တဲ့ကျွန်တော် page quality အနီရောင်ဖြစ်တော့ခဲ့တယ်ပေါ့နော်ပထမတော့ကတော့ဒီ page owner ကျွန်တော် service အတုံးကသူ့ရဲ့ page က sharing ကြောင်းပြီးလို့ရှိရင်ဒီ original depth ပုံနဲ့တင်တဲ့အတွက်ကျွန်တော် edit မလုပ်ပဲတင်တဲ့အတွက်ကျွန်တော်သူ့ရဲ့ page quality အနီရောင်ဖြစ်တော့ခဲ့တယ်အဲဆိုကျွန်တော် fix လုပ်လိုက်တယ်ဒုတိယတစ်ချိန်မှာတော့သူနဲ့တူတယောက်စကားပြောထားဥစ္စာ screenshot သူရိုက်ပြီးတင်လိုက်တဲ့အတွက်ကြောင့် edit မလုပ်ပဲတင်လိုက်တဲ့အတွက်ကြောင့်အဲ့ဒီအမှားကြောင့်သူ့ရဲ့ page quality အနီရောင်ဖြစ်တော့ခဲ့ပါဒီဥစ္စာလည်းကျွန်တော်မြန်မြန်ဆန်ဆန်ကျွန်တော် fix လုပ်ပေးပါမယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတဲ့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့ရင်တော့ အပေါ် Viber နံပါတ် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်